ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေခြင်းတဲ့သင်ခန်းစာလေးကတော့ Microsoft AZ သင်ခန်းစာတစ်ခုဖြစ်တဲ့ Freeze Paint နဲ့ Sublet ကြောင်းကျွန်တော်ဒီနေ့မျှဝေသွားဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ Freeze Paint ကဘယ်နားလေးမှာရှိမလဲဆိုတော့ကျွန်တော်တို့ဒီမှာ View တွေကိုသွားလိုက်ပါ Okay เนาะကျွန်တော်ဒီမှာ View တွေဝင်လိုက်ပါ View တွေဝင်လိုက်ရင်ကျွန်တော်ဒီမှာ Freeze Paint ဆိုတာရှိရယ်ကျွန်တော် Sublet ဆိုတာရှိရယ်ပေါ့နော် Okay ပထမဆုံးကျွန်တော် Freeze Paint ကြောင်းလေးကိုကျွန်တော်ပြပြပေးသွားမယ်Okay ကျွန်တော် Freeze Paint ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်တို့သူ့ရဲ့လောက်ဆောင်ချက်ကတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဘယ်လိုနေရာမှာသိတာမလဲဆိုတော့ကျွန်တော်တို့ဥပမာကျွန်တော်တို့ဒီမှာကျွန်တော်မြင်ကွင်းနဲ့ချဲလိုက်မယ်နော် Okay ပြီးတော့ကျွန်တော်ဒီမှာဒီအောက်ကိုဆွဲချလိုက်မယ်နော်အောက်ကိုဆွဲချလိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာဥပမာပေါ့နော်ကျွန်တော်တို့ဒီမှာဒီခေါင်းစဉ်တွေကိုကျွန်တော်တို့ကအောက်ဆွဲချလိုက်ရင်ကျွန်တော်တို့ပါခြင်းတယ်ပေါ့နော် Okay ကျွန်တော်ဒီလိုဆွဲချလိုက်ရင်ကျွန်တော်အပေါ်ခေါင်းစဉ်တွေကမပါတော့ဘူးเนาะအဲဒါဆိုရင်ကျွန်တော်တို့တချို့ကျွန်တော်အယူတက်တွေရိုက်ထည့်တယ်စင်းစရာရိုက်ထည့်တယ်ပေါ့နော်ကျွန်တော်ဘယ်ကောက်မှာပါလဲဆိုတာကိုကျွန်တော်ဒီမှာမမြင်ရတော့ဘူးပေါ့နော်ဥပမာကျွန်တော်ဒီအောက်ကိုဆွဲချလိုက်တဲ့အချိန်မှာဒီအပေါ်ကဘာကွက်လဲဒီကွက်ဘာကွက်လဲဆိုကျွန်တော်မမြင်ရတော့ဘူးပေါ့နော် Okay အဲ့တော့ကျွန်တော်တို့ကဒီဟာလေးကိုကျွန်တော်တို့အောက်ကိုဆွဲချလိုက်တာမှာပါစီချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအပေါ်ကိုထားချင်တဲ့ row ပေါ့နော်ဥပမာကျွန်တော်ဒီ row ကိုရက်ထားခြင်းတယ်ပေါ့နော်ကျွန်တော်အောက်ဆွဲချလိုက်တိုင်းမှာဒီ row ကိုပါခြင်းတယ်ပေါ့နော်အဲဒါဆိုကျွန်တော်ဒီအပေါ် row လေးကိုကျွန်တော်ရက်ထားလို့ရတယ်ပေါ့နော် Okay အဲ့တော့ကျွန်တော်ပထမဆုံးကျွန်တော်တို့ဒီ free paint ကိုကျွန်တော်ဝင်လိုက်မယ်နော်ပထမဆုံးကျွန်တော်ဒီအပေါ်တော့ free paint မပြောခင်မှာကျွန်တော်အောက်ကကျွန်တော်တို့free store row ပေါ့နော်ဒါလေးကိုကျွန်တော်ရင်ပြပြမယ် free store row ဆိုတော့ကျွန်တော်အပေါ် row တစ်ခုတည်းကိုကျွန်တော်တို့ကရက်ထားတာပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒါလေးကိုနှိပ်ကြည့်လိုက်မယ် Okay နှိပ်ပြီးတော့ကျွန်တော်အောက်ကိုဆွဲချလိုက်မယ်နော်အောက်ကိုဆွဲချလိုက်မယ်ဆွဲချလိုက်ကျွန်တော်ဒီမှာအပေါ် row တစ်ခုပဲကျွန်တော်ဒီကောင်းစဉ်တစ်ခုပဲကြံခဲ့တယ်ပေါ့နော် Okay အဲ့တော့ကျွန်တော်ပြင်မယ်နော် Okay ကျွန်တော်တို့ကဒီတစ်ခုပဲမဟုတ်ဘူးကျွန်တော်ဒါဒီကောင်းစီမှာဒီအပေါ်ကောင်းစဉ်မှာပါခြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနှစ်ခုချမ်းမယ်ပေါ့နော်အဲ့တော့ဒီနှစ်ခုချမ်းမယ်ဆိုရင်ကျွန်တော်ဒီနေရာလေးကိုထောက်မယ်ပေါ့နော် Okay ဒီနေရာပဲထောက်တော့ဒီနေရာပဲထောက်တော့ရအောင်ကြက်တဲ့နေရာကိုထောက်မယ်Okay เนาะအဓိကကျွန်တော်တို့ဒီအပေါ် row နှစ်ခုခြံမှာဖြစ်တဲ့အတွက်ဒီ row နှစ်ခုရဲ့အောက်ကဒီ row မှာကျွန်တော်တို့ခြံမှာပေါ့နော်ဥပမာကျွန်တော်တို့ကဒီကြော်ကြော်ဆိုရဲ row ထိခြံမယ်ဆိုရင်ဒီကြော်ကြော်ဆိုရဲ row ထိရက်ထားမယ်ဆိုရင်ကျွန်တော်တို့ဒီအောက်က row မှာကျွန်တော်တို့ကကာစာကိုထောက်ထားမယ်ကလစ်ထောက်ထားမယ်ပေါ့နော် Okay အဲ့တော့ကျွန်တော်ကဒီနှစ်ခုပဲခြံမှာဖြစ်တဲ့အတွက်ဒီအောက်မှာကျွန်တော်တို့ကကလစ်ထောက်ထားမယ် Okay เนาะဒီအောက်မှာကျွန်တော်တို့ကလစ်ထောက်ပြီးတော့မှကျွန်တော်တို့ဒီမှာFreeze Paint ကိုပြန်ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ Okay ကျွန်တော်တို့ဒီမှာဆက်လာကျွန်တော်တို့ Freeze Store ကိုပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ Unfreeze Paint ကိုကျွန်တော်တို့အရင်ပြန်လုပ်လိုက်မယ်နော်ပြီးတော့မှကျွန်တော်တို့ဒီမှာ click ထောက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ Free Paint ကိုပြန်ဝင်မယ်အပေါ်ကကျွန်တော် Free Paint ကိုကျွန်တော်နှိပ်လိုက်မယ် Okay နော်နှိပ်ပြီးတော့ကျွန်တော်အောက်ကိုဆွဲချကြည့်မယ် Okay အဲ့တော့ကျွန်တော်တို့ဒီမှာအပေါ်နှစ်ခုကြံခဲ့တာကိုကျွန်တော်တို့တွေ့ရမယ်နော်အပေါ်ခေါင်းစဉ်နှစ်ခုကရက်နေအောင်ကျွန်တော်တို့တွေ့ရမယ်နော်ဒီအောက်ဆွဲချလိုက်တဲ့မှာအပေါ်ခေါင်းစဉ်နှစ်ခုကပါလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ Okay ကျွန်တော်တို့ဒီမှာဒီကောကဘာထည့်မလဲဒီမှာနော်ဒါဆိုရင်ပထဝီဝင်ဒီကောကဘာလဲတမိုင်း Okay အဲ့တော့ကျွန်တော်တို့ဒီမှာအောက်ဆွဲချလိုက်တဲ့မှာကျွန်တော်ဒီခေါင်းစဉ်ပါလာတာဖြစ်တဲ့အတွက်ကျွန်တော်ထည့်ချင်တဲ့ရည်ရွယ်တွေကိုကျွန်တော်ခေါင်းစဉ်ကြည့်ပြီးတော့ထည့်လို့ရပါပြီပေါ့နော် Okay ဒါလေးကကျွန်တော်တော်တော်လေးအသုံးဝင်ပါနော်ကျွန်တော်စင်းစရာတွေအများကြီးလုပ်တဲ့နေရာမှာဒါလေးကကျွန်တော်တော်တော်လေးကိုအသုံးဝင်ပါနော်ဒါတော့ကျွန်တော်မူနာပြထားဖြစ်တဲ့အတွက်အခု20ပဲရှိရပါတော့တချို့ကျွန်တော်စင်းစရာတွေအများကြီးပြုလုပ်တဲ့အခါမှာကျွန်တော်ဇရာကွက်တွေအများကြီးဖြစ်သွားမယ်เนาะအဲ့လိုအချိန်တွေမှာဆိုရင်ဒါလေးကတော်တော်လေးအသုံးဝင်ပါတယ်เนาะ Okay အဲ့တော့ကျွန်တော်တို့ကနောက်တစ်ခုဆက်သွားမယ်အဲ့တော့ကျွန်တော်တို့ဒီမှာအပေါ်မှာ free paint တည်ပြီးကျွန်တော်တို့ free store ကိုတည် Okay เนาะအဲ့တော့ဒါကြီးကိုကျွန်တော်တို့ပြန်ဖြောက်ချင်တယ်ဆိုတော့ free paint ပေါ့เนาะ Okay အဲ့တော့ကျွန်တော်ဒါလေးကိုဆွဲချကြည့်မယ်ပုံမှန်တိုင်းဖြစ်သွားပြီเนาะအပေါ်တော့နှစ်ခုကမပါတော့ဘူးပေါ့နော်ရက်မနေတော့ဘူးပေါ့နော်အခု Okay ကျွန်တော်အကုန်ပါလာပြီ Okay နော်အဲ့တော့ကျွန်တော်နောက်တစ်ခုဆက်သွားလိုက်မယ် Okay နောက်တစ်ခုကကျွန်တော်တို့ဒီမှာfreeze first columnဆိုတာကျွန်တော်တို့ share column တစ်ခုကြံခဲ့တာပေါ့နော်အခုကကျွန်တော်ပထမ row ကြံခဲ့တာအခုကကျွန်တော်တို့ column တွေကိုကျွန်တော်ရက်ထားမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ freeze first column ကိုကျွန်တော်ရနှိပ်ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီဘက်ကိုကျွန်တော်ဆွဲကြည့်လိုက်မယ်Okay ရှေ့ကကျွန်တော် column စင်ဆိုတဲ့ column လေးကနံပါတ်စင် column လေးကကြံခဲ့တာကိုကျွန်တော်တို့တွေ့ရမယ် Okay နော်ကျွန်တော်မြင်ကွင်းနဲ့ကြည့်လိုက်မယ်ပိုပြီးသိတာပါ Okay အဲ့တော့ကျွန်တော်ဒီဘက်ကိုဆွဲကြည့်လိုက်မယ် Okay ရှေ့ကစင်ကြီးကကြံခဲ့တယ်ပေါ့နော်ပုံမှန်လားလို့ဒါကြီးကအထဲဝင်သွားမှာပေါ့နော် Okay ဒီတိုင်းကျွန်တော်ဆွဲကြည့်လိုက်ရင်ကျွန်တော်တို့ဒီမှာရှေ့ကဒီစင်ကွက်ကြီးကရက်နေအောင်ကျွန်တော်တို့တွေ့ရမယ်နော်
ဒါမျိုးကျွန်တော်လုပ်လို့ရတယ်ပေါ့နော်โอเคနောက်ကကျွန်တော်တို့ကဒီမှာသူ့တယ်ကျွန်တော်ဒီတိုင်းပဲပေါ့နော်ကျွန်တော်တို့ဒီမှာဒီစင်ကွက်တော့တာမဟုတ်ဒီအမည်ပါကျွန်တော်တို့ကြံခဲ့ခြင်းနဲ့ဒီအမည်ပါကျွန်တော်တို့ရက်ထားမယ်ပေါ့နော်ဒီအမည်ဆိုရဲ online ပါကျွန်တော်ရက်ထားမယ်ပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲစနအတိုင်းပါပဲကျွန်တော်တို့ဒီမှာ okay ကျွန်တော်ဒီ row နှစ်ခုဒီ column နှစ်ခုကိုရက်ထားခြင်းတာဖြစ်တဲ့အတွက်ဒီ column မှာကျွန်တော်တို့ကာတာကလစ်ထောက်ထားမယ်ပေါ့နော် okay နော်ပြီးတော့ရင်ကျွန်တော်တို့ဒီမှာ okay ကျွန်တော်ဒါလေးကို free pane ပြန်လုပ်လိုက်မယ်ပြီးတော့မှကျွန်တော်တို့ဒီမှာ free pane ကိုကျွန်တော်နှိပ်လိုက်မယ်နော်ကျွန်တော်စနအတိုင်းပဲပေါ့နော် free pane ကိုနှိပ်လိုက်မယ် okay ကျွန်တော်ဆွဲကြည့်လိုက်မယ် okay ကျွန်တော်တို့ဒီမှာဒီစင်နဲ့အမီ column နှစ်ခုကရက်နေအောင်ကျွန်တော်တို့တွေ့ရမယ်เนาะကျွန်တော်ဆွဲလိုက်တိုင်းမှာဒီနှစ်ခုကပါလာပြီ okay အဲ့တော့အဲ့ဆိုရင်ကျွန်တော်တို့ဒီမှာဒီကွာကျွန်တော်တို့ဒီမှာလှလှအကွက်ပေါ့เนาะဒါဆိုရင်ဝင်ဝင်အကွက်ဒါဆိုအကွက်ကျွန်တော်တို့ဒါမျိုးကြည့်လို့ရပါပြီပေါ့เนาะတကယ်လို့ကျွန်တော်တို့ဒီဟာကို free pane ကိုဖြောက်ထားမယ်ဆိုရင်ကျွန်တော်တို့ဒီမှာဆွဲလိုက်မယ်ဆိုရင်ဒီနာမည်တွေကထဲဝင်သွားပြီပေါ့เนาะမပါလာတော့ဘူးအဲ့တော့ကျွန်တော်ဒီကွက်ဘဒူရဲ့ဘဒူရဲ့မက်ဆင်နဲ့ဒီကွက်ကျွန်တော်ဘဒူရဲ့မက်ဆင်နဲ့ကျွန်တော်မသိတော့ဘူးပေါ့နော်ဒီကွက်ဘဒူကွက်လည်းမသိတော့ဘူးပေါ့နော်โอเคဒါမျိုးကျွန်တော်စနလိုပဲ free pane လေးပေးထားမယ်ဆိုရင်ကျွန်တော်တို့အလိုတကူကြည့်လို့ရပါပြီပေါ့နော်โอเคကျွန်တော် free pane ရဲ့ကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ပြောချင်တာကโอเคတချို့ကကျွန်တော်ပြောတယ်ပေါ့နော်ကျွန်တော်တို့ဒီ row ရော column ရောပါခြင်းတယ်ပေါ့နော်ကျွန်တော်တို့ဒီမှာဟိုဘက်ဒီဘက်ရွှေ့လိုက်တာမှာကျွန်တော် row ရော column ရောပါခြင်းတယ်okay เนาะအပေါ်အောင်ရှင်းလိုက်တာမှာကျွန်တော်တို့ဒီဘက် column ရောဒီဘက် row ရောကျွန်တော်တို့ခြံထားတဲ့ row ရော column ရောပါခြင်းတယ်ပေါ့နော်အခုတော့ပါခြင်းတယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲပေါ့နော် okay အဲ့လေးကကျွန်တော်လွယ်ပါတယ်ကျွန်တော်တို့ဒီမှာဥပမာကျွန်တော်တို့ကဒီမှာဒီအပေါ်နှစ်ခုခြံနေတယ်ပေါ့နော်ဒီအကောင်းစင်နှစ်ခုခြံနေတယ်နောက်ပြီးတော့ကျွန်တော်ဒီ column နှစ်ခုခြံနေတယ်ဒီစင် column ရဲ့ဒီအမည်ဆိုတဲ့ column ပါခြင်းတယ်เนาะနောက်တစ်ခုကကျွန်တော်တို့ဒီJuly exam result ဆိုရခေါင်းစဉ်ပါခြင်းနဲ့နောက်ပြီးတော့ကျွန်တော်တို့ဒီအပေါ်ကဒီခေါင်းစဉ်နဲ့ပါခြင်းနဲ့เนาะဒီ row ပေါ့เนาะဒီ row လည်းကျွန်တော်ပါခြင်းနဲ့ okay အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့เนาะကျွန်တော် row နှစ်ခု column နှစ်ခုရထားခြင်းနဲ့ပေါ့เนาะနှစ်ခုပဲဖြစ်သုံးခုပဲဖြစ်ပေါ့เนาะကိုရထားခြင်းတော့ရထားလို့ရတယ်ပေါ့เนาะ okay အဲ့တော့ကျွန်တော်တို့ကသူနှစ်ခုပဲစုံမနေရပါတော့ okay ဒီ column လေးကျွန်တော်တွက်ကြည့်လိုက်မယ်ဒီ column နှစ်ခုဆိုရင်ဒီ column နှစ်ခုရထားမယ်ဆိုရင်ကျွန်တော်တို့စနာကဒီနားမှာကာတာထောက်ခဲ့တယ်เนาะအဲ့တော့ဒီ row နှစ်ခုကိုရထားခြင်းလဲဆိုရင်ဒီနားမှာကျွန်တော်ကာတာထောက်ခဲ့တယ်အဲ့တော့ကျွန်တော်တို့နှစ်ခုရဲ့စုံမဒီနေရာပေါ့เนาะအဲ့တော့ကျွန်တော်ဒီနေရာလေးမှာ click ထောက်ထားမယ်ပြီးတော့ရင်ကျွန်တော်တို့ free pane ကိုကျွန်တော်နှိပ်လိုက်မယ် okay ပြီးတော့ရင်ကျွန်တော်တို့အရင်ဆုံးကျွန်တော်တို့အောက်ကိုရွှေ့ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့အပေါ်က row ကြီးကrow နှစ်ခုကရက်နေရပေါ့เนาะokay ဒီကောင်းစဉ်နှစ်ခုပါလာတယ်ပေါ့နော်အောက်ကိုဆွဲချလိုက်တိုင်းမှာ okay နော်နောက်တစ်ခုကျွန်တော်တို့ဒီမှာဒီဘက်ကိုကျွန်တော်ဆွဲကြည့်လိုက်မယ်ဘေးကိုတိုးကြည့်လိုက်မယ် okay ဒီ column နှစ်ခုကလည်းပါလာတာကိုကျွန်တော်တို့တွေ့ရမယ် okay နော် okay ဒါမျိုးလောက်ထားမယ်ဆိုကျွန်တော်တို့ဟိုဘက်ဒီဘက်ရွှေ့လိုက်တိုင်းမှာ row ရော column ရောပါလာတာကိုကျွန်တော်တို့တွေ့ရမယ် okay နော်အဲ့တော့ကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်တို့ split ပေါ့နော် split ဆိုတာကျွန်တော်တို့ဇာတ်တွေကိုကျွန်တော်တို့ပိုင်းတာပေါ့နော်နှစ်ခုပိုင်းလိုက်တာပေါ့နော်ဥပမာကျွန်တော်တို့ကဘယ်နေရာမှာပိုင်းကျင်လဲပေါ့နော်ကိုပိုင်းကျင်တဲ့နေရာမှာပိုင်းလို့ရတယ်ပေါ့နော် okay ပထမဆုံးကျွန်တော် free pane လို့ရင်ဖြုတ်လိုက်မယ်ကျွန်တော် unfree pane နှိပ်လိုက်မယ်နော်ဒါကိုဖြုတ်ခြင်း unfree pane အဲ့ဒါကျွန်တော်တို့ဒီဘက်ရွှေ့ကြည့်လိုက်မယ်အောက်ရွှေ့ကြည့်လိုက်မယ်မပါတော့ဘူးဘေးရွှေ့ကြည့်လိုက်မယ်မပါတော့ဘူး okay နော်အဲ့ကျွန်တော်နောက်ဆုံး split ဆိုတဲ့အကြောင်းကိုကျွန်တော်ပြပေးမယ် okay အဲ့ကျွန်တော်တို့ဘယ်နေရာမှာပိုင်းကျင်လဲပေါ့နော်ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်ကျွန်တော်တို့ဒီမှာအကွက်ကအားလုံး20အကွက်20ရှိရမှာเนาะအဲ့တော့ကျွန်တော်တဝက်ပိုင်းကြည့်လိုက်မယ်เนาะတဝက်ပိုင်းကြည့်လိုက်မယ်ဆိုတာကျွန်တော်အခုမှ10မှာပိုင်းမှာဖြစ်တဲ့အတွက်10တိချာမှာဖြစ်တဲ့အတွက်ကျွန်တော်17မှာကလစ်ထောက်ထားလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ split လေးကိုနှိပ်ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီညာလေးကိုကြည့်လိုက်ပါเนาะဒီမှာနှစ်ခုပိုင်းသွားတာကိုကျွန်တော်တို့တွေ့ရမယ်ကျွန်တော်အပေါ်စရာ okay ဒီမှာ20တိပါမယ် okay เนาะဒီအပေါ်ကွက်လေးပေါ့เนาะဒီနားလေးမှာဆိုကျွန်တော်ဒါအပေါ်ကွက်လေးပေါ့เนาะ okay အပေါ်ကွက်ကိုရွှေ့နေရเนาะအပေါ်စရာကွက်ကိုကျွန်တော်ရွှေ့နေရokay အဲ့တော့ကျွန်တော်ကြည့်လိုက်မယ်ဒီမှာအကွက်20တိပါတယ်ပေါ့နော် okay နောက်တစ်ခုကျွန်တော်တို့ဒီမှာဒါအောက်ဇာတ်ကွာကိုကျွန်တော်ရွှေ့မယ် okay ဒီမှာနော်တစ်ကနေစပြီးပါမယ်ဒီအောက်ထိကျွန်တော်20တိပါမယ်ဒါတွေကကျွန်တော်ဇာတ်ကိုပိုင်းတာပေါ့နော် okay ဒါတော့ကျွန်တော် split ပါ split ကကျွန်တော်တို့ဘယ်လိုနေရာမှာသုံးဝင်လဲဆိုတော့ကျွန်တော်တို့တစ်ခုနဲ့တစ်ခုရှင်းကြည့်ရနေရပါတော့နော် okay ကျွန်တော်တို့ဒီမှာဥပမာကျွန်တော်တို့ဒီမှာဝင်နံပါတ်4ကကျွန်တော်ဝင်ရဲ့
ဝင်ရဲ့ကျွန်တော်တို့တခြားကျွန်တော်တို့ဥမာ9နဲ့ရှင်းကြည့်မယ်ပေါ့နော်ဒီမှာ9ဆိုနဲ့အမှတ်စင်းရှင်းကြည့်မယ်โอเคဒါမျိုးလေးကျွန်တော်ကြည့်လို့ရမယ်โอเคနော်ဥမာကျွန်တော်တင်းတင်းနဲ့ရှင်းကြည့်မယ်โอเคနံပါတ်4နဲ့ကွန်မန်တီလို့ရှင်းလို့ရတယ်ပေါ့နော်โอเคကျွန်တော်စင်နဲ့ရှင်းကြည့်မယ်โอเคဒါမျိုးလေးကျွန်တော်ရှင်းလို့ရတယ်ပေါ့နော်โอเคsplit ကတော့ကျွန်တော်တို့ဒီလိုနေရာတွေမှာအသုံးပါတယ်เนาะဒါတော့ကိုအသုံးဝင်ကိုအသုံးပြုတဲ့ပုံမူတည်ပြီးတော့ကျွန်တော်တို့အသုံးဝင်တာပေါ့เนาะ okay free pane နဲ့ကျွန်တော်တို့ split ကတော့ကျွန်တော်တို့စင်တူတယ်ထင်ရပေမဲ့တိတ်ပြီးတော့မတူဘူးပေါ့เนาะ okay ကျွန်တော်တို့ဒီမှာဒါလေးကိုဘေးရွှေ့ကြည့်မယ်ဘေးရွှေ့ကြည့်မယ်ဆိုကျွန်တော်ဆက်လာ click ကကျွန်တော်တို့ကဒီနေရာမှာကျွန်တော်ထောက်ခဲ့တဲ့အတွက်ကျွန်တော်တို့ရှေ့ကနှစ်ခုကရက်နေရပါတော့ဒီမှာရှေ့ကနှစ်ခုကရက်နေရโอเคเนาะကျွန်တော်ဒီမှာရှေ့ကနှစ်ခုကရက်ပြီးကြံခဲ့တယ်ပေါ့နော်โอเคကျွန်တော်ဒီမှာရွှေ့လို့ရတယ်โอเค color အနေနဲ့လည်းသူကနှစ်ပိုင်းပိုင်းသွားတာပေါ့နော်ကျွန်တော်ဒီမှာကြည့်လိုက်မယ်โอเคเนาะကျွန်တော်ဒီမှာဒီဘက်ကဟာကိုကျွန်တော်ရွှေ့ကြည့်မယ်โอเคနောက်ကဟာတွေပဲကျွန်တော်ဒီဘက်မှာအကုန်ပါလာတယ်ပေါ့နော်โอเคတွေ့မယ်เนาะဒါတွေကကျွန်တော်ကျင်းနေလို့ပါโอเคကျွန်တော် split ဆိုတာကျွန်တော် row တွေ column တွေကိုပိုင်းတာပေါ့နော်โอเคနှစ်ပိုင်းပိုင်းလိုက်တာပေါ့နော်ကိုပိုင်းချင်တဲ့နေရာလေးပိုင်းချလိုက်တာပေါ့နော်โอเคဒါတော့ကျွန်တော် split ပါโอเคကျွန်တော် free pane ကြောင်းနဲ့ split ကြောင်းကိုနားလည်လောက်ပြီလို့ကျွန်တော်ထင်ပါတယ်เนาะโอเคကျွန်တော်ဒီ split လေးကိုပြန်ဖြုတ်ချင်တယ်ဆိုရင်ကျွန်တော်ဒါလေးဒီနေရာလေးကိုပြန်နေလိုက်ပါเนาะ split ဆိုတဲ့နေရာလေးကိုပြန်နေလိုက်ပါအဲ့ဒါကျွန်တော်ပုံမှန်တိုင်းပြန်ဖြစ်သွားပြီပေါ့เนาะโอเคဒီဘက်ကိုကျွန်တော်ကြည့်လိုက်ပါဒီမှာတစ်ခုလေးရှိတော့တယ်ပေါ့เนาะ scroll bar လေးကတစ်ခုလေးရှိတော့တယ်โอเคเนาะအဲ့တော့ကျွန်တော်ဒီမှာပုံမှန်တိုင်းပြန်ဖြစ်သွားပြီပေါ့เนาะဘာမှမကြည့်မြင်ရတဲ့အခြေအနေကိုပြန်ရောက်သွားပြီပေါ့เนาะโอเคเนาะโอเคဒီနေ့ကျွန်တော်ပြပြပေးသွားတယ် free pane ကြောင်းနဲ့ split ကြောင်းကိုနားလည်လောက်ပြီလို့ထင်ပါတယ်เนาะဒါလေးကကျွန်တော်တို့လုပ်ငန်းကမှာတော်တော်လေးသုံးပါเนาะကျွန်တော်စင်းစရာတွေအများကြီးလုပ်တဲ့နေရာမှာတော်တော်လေးကိုသုံးပါမယ်เนาะโอเคဒီနေ့တဲ့သင်ခန်းစာလေးကအားလုံးအတွက်အကျိုးရှိမယ်လို့ထင်ပါတယ်ဒီနေ့သင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ချင်းကျွန်တော်ရဲ့ comment box မှာမေးသွားလို့ရပါတယ်โอเคဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ်โอเคအားလုံးပဲအဆင်ပြေကြပါစေခင်ဗျာ